าปูตั้นเซนเนอเส้น30มาอเซยออปีตาไดอ่ะอะเยจี้ซอมมาไปซ้อมมาเลยซ้อมมาเลยไม่ยอมมาเลยไม่รู้ไม่ไลฟ์เซชั่นใหม่ทําหน้าเช่นบ้างล่ะนั่นนี่ကျွေး9000ပြန်ပြီးဗီဒီယိုဇာတ်ကားကိုမလ9ရက်နေ့ကတန်လျင်မှာစတင်ရိုက်ကူးခဲ့တာဖြစ်ပါတယ်။ပါဝါ9ရုပ်ရှင်နဲ့ဗီဒီယိုထုတ်လို့ရေးကမနှောရဲ့ကျွေး9000ပြန်ပြီးတခြင်းကိုဇညိုးနဲ့ဒါရိုက်တာဖြစ်စွမ်းပိုင်ကပြန်လည်ပုံဖော်ရိုက်ကူးပြီးတိဥဆောင်နေတွေသွန်းဆက်ဆုလက်တို့နဲ့အတူဟာတဲ့တိဥဆောင်ဖြစ်တဲ့ကျော်ထူးငိမ့်ချန်းချက်ကြီးနဲ့တက္ကသိုလ်ကွန်ဘုံတို့ကပါဝင်တိဥဆောင်ထားပါတယ်။ဟဲ့လိုနေတာလေ။အဲစိုက်ကနဲ့လေးလုံးလို့ဒီစက်ရဲ့ပုဆိုင်ပဲ။မင်းတက္ကသိုလ်ရဲ့ဆိုင်ကလေ။ဟာဟာဘာလို့ရဲ့ဆိုင်ကလေပေါ့။ဟုတ်တယ်။ဟာဟာတက်ပြီကောတကယ်ရတယ်လက်သက်ဒီမဖြစ်ပါဘူးမင်းစစ်နေရဆိုပါပဲပုံရလေပါအော်ဆိုတော့ဘာလို့မဟုတ်ကွာဒီမှာကြည့်ပါဦးကွာဟာတက်ပြီဆိုတော့ကွာအဲ့ရဒါရိုက်တာဆွမ်းပိုင်ရဲ့ပွဲဥထွက်ဇာတ်ကားဖြစ်တဲ့ကျွေး9000ပြန်ပြီးဗီဒီယိုဇာတ်ကားနဲ့ပတ်သက်လို့စိတ်ရင်တိဆောက်ရတဲ့အကြောင်းကိုခုလိုပဲရှင်းပြခဲ့ပါတယ်တချင်းတည်းမှာလည်းပါပြီးသားလေးသူကကောင်မလေးကိုလိုက်တယ်ပိုးပန်းတယ်ပေါ့နော်အဲ့ဒီအချိန်မှာသူကပန်ပိုးပန်းချေးပေးပြီးတော့ဝမ်းဆက်တွေဝယ်ပေးတယ်လက်ဆောင်ပစ္စည်းတွေပါအများကြီးဝယ်ပေးတယ်ပေါ့နော်အဲ့ဒီအချိန်မှာသူကပိုးပန်းတဲ့အချိန်မှာတော့ဝယ်ပေးလိုက်တယ်နောက်ပြန်အစင်မပြေလဲမပြေတော့ငါးပတ်စံနေပြန်ပေးငါအကျွေးပြန်ပေးဆိုပြီးပြန်တောင်းနေဆက်လေးတချင်းတည်းမှာလည်းအဲ့ friend လေးပဲအဲ့ဒါလေးကိုမှဟိုလေးနည်းနည်းလေးကွန့်ပြီးတော့စိုက်ရင်လေးဖွက်ထားတာပေါ့အဲ့ဒါလေးပါအတာကားလေးပေါ့စကားမှာဗညာနာမည်နဲ့တရုတ်ဆောင်တဲ့နေတွေးကတော့ဆန်ဂေဂရီတမားတယောက်ရဲ့ဇက်ကောင်ဖြစ်တရုတ်ဆောင်တာဖြစ်ပြီးပရိသတ်တွေအတွက်ရေမောပွဲဇက်ကားလို့ဆိုပါရယ်အကယ်ဒမီစုပေးပွဲနီးပြီဖြစ်လို့သူ့ရဲ့အကယ်ဒမီရင်ခွန်တန်ကတော့မနှမ်းပြောရတယ်ဝင့်လင်ပြောရရင်ခွန်တန်ကဘာတိတ်ဟိုမရှိပါဘူးမရှိတော့ကျွန်တော်ကျဝါရန်နူသေးတယ်ဒါဟိုနုပြတတန်နဲ့ရန်တူသေးတယ်အဲ့တော့ကိုထက်နုပြတတန်ရင်းနဲ့နုပြတတန်များရဲ့လူတွေကိုပို့ပြီးရစေခြင်းနဲ့ကိုရီးယားတော့ဒါစူးစမ်းတဲ့အစီအမံရှိသေးတယ်။ဒီကကအကျွေး9000ပြန်ပေးဆိုတာကိုမနှောရဲ့တချင်းလေးအဲ့ချင်းလေးကိုနည်းနည်းလေးထည့်သွင်းပြီးရိုက်တာဟာတာကလေးပါ။အဲသွန်ဆက်ပါတယ်ကျွန်တော်လည်းသွန်ဆက်နေပေါ့။ဒါတော့ဒါစွမ်းပိုင်ဆိုတာညတော့ဇညိုးမအခုဒါသူ့ရဲ့ပထမအဦးဆုံးကားပေါ့အဲ့စွမ်းပိုင်ဟာတာကလေးပါပဲ။အဓိကကျွန်တော်ကဟို carry ပေါ့ cycle carry သမားပညာပေါ့။အဲ carry လုပ်နေဒီမှာသွန်ဆက်နေတွေ့ရဟာတာကလေးပဲ။ဒီကဆက်ဆောင်ဖြစ်တရုတ်ဆောင်နောက်တစ်ယောက်ဖြစ်တဲ့သွန်းဆက်ကတော့ဘဝသမားဖြစ်တဲ့နေတွေနဲ့ဇလန်းရမိဘသဘောမတူပေမဲ့ချစ်ရှင်တွေကိုခြေတန်းတင်တဲ့နေရာကနေတရုတ်ဆောင်ခဲ့တယ်လို့ဆိုပါရယ်သွန်းဆက်အနေနဲ့လက်ရှိချိန်ထိဇာကားပေါင်း100ကျော်ရိုက်ခဲ့ပြီးဖြစ်သလိုမိသားစုဆန်ဆန်တဲ့ဒရမာတွေကိုလည်းပြည့်သက်စီချပြရှင်သေးတယ်လို့ဆိုပါရယ်အဓိကမှာလောက်သွားတာကြောင့်အဲ့ဆိုင်ကဲအဆုပ်ကလေးအကြောင်းအဓိကပြီးကျင်တာပေါ့နော်အဲ့ပုံစံမျိုးသူ့ရဲ့ဆိုင်ကဲအဆုပ်ကြီးတစ်စင်းပဲရှိအဲ့အဆုပ်ကြီးနဲ့သူကအဲ့လိုမျိုးပေါ့နော်ဟိုရက်ွက်တဲမှာပေါ့နော်ဒီရွာထဲမှာဒီတိုင်နေပတ်နေရပေါ့နော်သူရဲ့ဆိုင်ကယ်အစုံချင်းနဲ့သူ carry ပုံစံမျိုးဆိုတော့အဲ့လိုမျိုးတွေပြီးတော့အမအော်လည်းအဲ့လိုမျိုးဟိုလိုက်ပို့လိုက်ကြောအဲ့လိုမျိုးလုပ်လဲသူဆိုင်ကယ်ရဆုပ်ပြန်နေအဲ့လိုမျိုးပေါ့နော်အဲ့တော့အင်ကသူကအဆင်မပြေတဲ့အတွက်အင်ကသူနဲ့တိတ်သဘောမတူအမအော်သဘောတူတဲ့လူတယောက်ပါဟောပေါ့နော်အဲအမမိဘတွေကသဘောတူတဲ့လူရှိတယ်အဲ့မင်းသားနဲ့ကိုနေတွေနဲ့သဘောမတူဘူးပေါ့နော်အဲ့တခြားဟိုအနေလူနဲ့သဘောတူပြီးတော့အဲ့မှာအမအဲ့လူကြီးကိုလည်းမကြိုက်ဘူးမကြိုက်ဖက်နဲ့အဲ့လိုမျိုးပေါ့နော်အင်ကမိဘစကားကိုနားထောင်ရတဲ့အဲ့လိုမျိုးနဲ့ပြဿနာကြီးဖြစ်ကြပေါ့နော်ရွာထဲမှာပြဿနာဖြစ်တဲ့အကြောင်းတွေအဲ့လိုမျိုးလေးရိုက်ထားပါဟုတ်ဒီတဲ့မော်နော်ဒရမာတွေပေါ့နော်မိသားစုဇလန်းလေးတွေဇက်အိမ်ကောင်းကောင်းလေးနဲ့အဲ့လိုဇက်နာတဲ့ကားလေးပေါ့နော်အဲ့လိုမျိုးဟိုပရိသတ်အတွက်ပေါ့နော်အဲ့လိုပညာရမယ့်ဇာတ်ကားမျိုးလေးတွေဆိုရင်တော့အမအရင်ရဲ့ချင်ပါတယ်